online platform ပြည်သက်တွေကိုဒီနေ့ပြောပြမယ့်အကြောင်းအရာကတော့မော်ဆရာအကြောင်းပဲဖြစ်ပါတယ်ကျွန်တော်တို့တွေ Lord of the Rings ဇာတ်ကားထဲမှာ Gandalf လို့မော်ဆရာပုံစံကိုကြည်ဦးကြမှာပါဒီတော့မော်ဆရာဆိုတာက Harry Potter ဇာတ်ကားတွေရလို့ဂါတာတွေသုံးပြီးတိုက်ခိုက်နေတာမျိုးလားတပြည့်စည်းပြန်နေစီးပြီးတော့နေပေါ်မှာပြန်နေတာမျိုးလားအခုပြောပြမှာကတော့တကယ်အပြင်လောကမှာရှိတဲ့မော်ဆရာကဘယ်လိုမျိုးထူးခြားမှုတွေရှိနေလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ် Iron Brackenberry Channel လို့ခေါ်တဲ့မော်ဆရာကြီးကအခုလက်ရှိမှာအသက်89နှစ်တောင်ရှိနေပါပြီ Channel အသက်ငယ်တုန်းကကနေဒါရဲ့လေတပ်အရာရှိတစ်ယောက်ဖြစ်ပြီးတော့ Tyrann တက္ကသိုလ်မှာအင်္ဂလိပ်စာသင်တဲ့ဆရာလေးလုပ်ခဲ့ပါသေးတယ် Australia ကိုသူပြောင်းရွှေ့ခဲ့ပြီးတဲ့နောက်မှာသူ့ရဲ့စိတ်ပညာပွဲနဲ့လူမှုဗေဒပွဲနှစ်ခုကနေရလာတဲ့အတွေ့အခေါ်တွေကိုတုံးချပြီးတော့လူတွေကိုပျော်ရွှင်မှုတွေဖန်တီးဖို့အတွက်စတင်ပြီးစိတ်ကူးခဲ့ပါတယ်။အဲ့ဒါကတော့မော်ဆရာလုပ်ကိုစတင်ခဲ့ခြင်းရဲ့လမ်းစပါပဲ။မော်ဆရာဆိုပေမဲ့သူ့ရဲ့မော်ဆရာလုပ်ကဇာတ်ကားတွေတဲကလို့ဂါတာတွေမှန်းမှုပြီးတော့မော်အတက်တွေကိုပြသတဲ့လုပ်တော့မဟုတ်ပါဘူး။ကဘာကြီးကတဖြည်းဖြည်းနေရတာကြဲကြဲလာလို့ခံစားလာရတယ်။အဲ့ဒီလိုခံစားလာရတာတွေအတွက်ထွက်ပေါက်တစ်ခုကပျော်ရွှင်မှုဆိုပြီးတော့သူ့ရဲ့မော်ဆရာအလုပ်နဲ့လူတွေကိုပျော်ရွှင်အောင်လုပ်နေတာပါ။1984ခုနှစ်လောက်မှာနယူးဇီလန်မှာရှိတဲ့ခရစ်ချက်ကိုသူပြောင်းရွှေ့လာခဲ့ပြီးတော့အဲ့ဒီမှာသူ့ရဲ့မော်ဆရာလုပ်ကအောင်မြင်ခဲ့တယ်လို့ပဲပြောရမှာပဲ။လှေကားတစ်ခုထောင်ပြီးတော့လှေကားပေါ်မှာအမျိုးမျိုးမော်ဆရာဝတ်စုံနဲ့သူ့ရဲ့ဖြောပြမှုကိုလာရောက်ပြီးတော့တရှိူကြရတဲ့သူတွေကတော်တော်လေးကိုများပြားခဲ့တာပါ။သူယုံကြည်ရာတစ်ခုကိုလုပ်နေခဲ့တဲ့မော်ဆရာကြီးကနယူးဇီလန်ရဲ့ခရစ်ချက်ကိုစီကားလာစေတဲ့အဓိကအချက်လို့တော့ပြောရမှာပါ။သူ့ရဲ့အနက်ရောင်ကုတ်အရှိကြီးရဲ့ခေါင်းပေါ်ကအုတ်ထုတ်အချွန်အပြင်ကိုတောင်ဝေးတစ်ချောင်းနဲ့လျှောက်သွားနေတာကထူးဆန်းတဲ့မြင်ကွင်းဖြစ်ပြီးတော့ကဘာလက်ခရီးသွားတွေကိုပါဆွဲဆောင်နိုင်တာပါမော်ဆရာဆိုတာစောက်ထဲမှာပဲမဟုတ်တော့ဘူးအပြင်မှာပါတကယ်ရှိရဲသူကကဘာပေါ်မှာရှိတဲ့တယောက်ထဲသောမော်ဆရာပဲဖြစ်တယ်ဆိုပြီးတော့သူကိုယ်တိုင်ကြွေးကြော်နေကြတာပါသူ့ရဲ့လူတွေကိုဖျော်ဖြေနိုင်မှုရဲ့ထူးခြားတဲ့အသွင်ပြင်ရဲ့ကြောင့်နယူးဇီလန်ဝန်ကြီးချုပ်ကနယူးဇီလန်ရဲ့တရားဝင်မော်ဆရာဖြစ်ခန့်အပ်ခဲ့ပြီးတော့တစ်နှစ်ကိုဒေါ်လာ1000ကျော်တိလစာပေးထားတာပဲဖြစ်ပါတယ်သူ့ရဲ့တာဝန်ကနယူးဇီလန်ပြည်တွင်းမှာရှိတဲ့ပွဲတွေအတွက်ကဘာလက်ခရီးသွားတွေကိုမြို့ကိုဆွဲဆောင်ဖို့လုပ်ရတာပဲဖြစ်ပါတယ်။မော်ဆရာလို့သူ့ကိုယ်သူခံယူထားတဲ့မော်ဆရာကြီးတွေနယူးဇီလန်ကားမောင်းလိုင်စင်မှာပါသူ့ကိုမော်ဆရာဆိုပြီးနာမည်ရေးပေးထားပါသေးတယ်။2009ခုနှစ်မှာနယူးဇီလန်ရဲ့အမြင့်ဆုံးပွဲတူးတွေကတစ်ခုဖြစ်တဲ့ Queen Service ဆုတစိတ်ကိုပါရရှိခဲ့တာပါ။လက်ရှိအသက်89နှစ်ဖြစ်နေပြီဖြစ်တဲ့မော်ဆရာကသူ့အတွက်သူ့ရဲ့တာဝန်ကိုလက်လွဲယူနိုင်မှုကိုနောက်ထပ်မော်ဆရာတပည့်တရားကိုသူ့အနားမှာခေါ်ထားခဲ့ပါသေးတယ်။အဲ့ဒီမော်ဆရာကတော့ Every Freeman မှာဂီတပညာရှင်တဦးဖြစ်ပြီးတော့သူ့ရဲ့တကြွန်းထားတဲ့ဂီတပညာနဲ့မော်ဆရာအလုပ်ကိုပေါင်းစပ်ပြီးတော့လူတွေကိုဖျော်ဖြေမှုတွေလုပ်တာပါ။စိတ်တက်ကြနေတဲ့သူတွေအတွက်မော်ပညာနဲ့အရာရာကိုအစဉ်ပြေသွားအောင်လုပ်နိုင်တယ်ဆိုတဲ့စိတ်ပညာကိုသုံးပြီးတော့စိတ်တက်ပြန်လဲမြင့်တက်လာအောင်ဆောင်ရွက်နိုင်ကြပါသေးတယ်။ခေါင်းကိုပုတ်ပြီးဂါရာရီယူပေးလိုက်တာကစိတ်ပညာပွဲရထားတဲ့သူတွေမလို့လူတယောက်ရဲ့စိတ်ကိုဘယ်လိုမျိုးဆွဲဆောင်မှုဖြစ်သိနိုင်လဲဆိုတာသူတို့တက်ကတော့လွယ်လွယ်ကူကူသိရှိနေတာပဲဖြစ်ပါတယ်။ယူတင်ကြောင့်နိုင်တယ်ပဲပြောရမလား။ဝါသနာပါရတစ်ခုကိုလုံနေရင်နိုင်ငံကနေပါလစာပေးထားတာကထူးဆန်းတဲ့မော်ဆရာပဲဖြစ်နေတာပါ။မတ်ပလက်ဖောင်းပရိသတ်တွေကဒီလိုမျိုးထူးဆန်းတဲ့မော်အစွမ်းမျိုးတွေရှိတယ်ဆိုတာကိုယုံကြည်ကြလား။သူတို့လိုမဟုတ်ဘဲနဲ့တကယ်မော်ဆရာတွေကိုရောအပြင်မှာတွေ့ဦးကြလားဗျ။အခုလိုမျိုးထူးထူးဆန်းဆန်းအကြောင်းအရာလေးတွေကိုမတ်ပလက်ဖောင်းကဆက်လက်တင်ဆက်ပေးနေမှာမလို့ဆက်လက်ပြီးတော့အားပေးကြပါအောင်ဗျ။အားပေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်ဗျ။